တဟတ်မြန်မာအနေနဲ့မြန်မာနိုင်ငံမှာမွေးမြူရေးအစားတွေကိုထုတ်လုပ်ဖြန့်ဖြူးရောင်းချလာတာအခုဆိုရင်9နှစ်ကျော်လာခဲ့ပြီဖြစ်ပါတယ်ထုတ်လုပ်ရောင်းချရတဲ့ထုတ်ကုန်တွေရဲ့90%ခန့်ကတော့အစားအိတ်ခွန်တွေနဲ့ထုတ်ပို့ရောင်းချတာဖြစ်ပြီး300%ခန့်ကတော့ဝမ်းမုံအစားအနေနဲ့ရောင်းချခဲ့တာဖြစ်ပါတယ်တို့ဒက်စ်မြန်မာအနေနဲ့2018 2020သုံးနှစ်ကာလအတွင်းမှာအစာတန်ကြိမ်ပေါင်း8သိန်းခွဲနီးပါးအိတ်ခွန်အသုံးပြုမှုအပြင် 22 တန်နီးပါးအသုံးပြုခဲ့ပြီးဖြစ်ပါတယ်။မွေးမြူရေးအစာတွေကိုထုတ်လုပ်ဖြန့်ဖြူးတဲ့နေရာမှာအဆင့်တန်းမြင့်ကုန်ကြောထုတ်ပို့မှုပုံစံနဲ့အသုံးပြုတဲ့အိတ်ခွန်များရဲ့အရေးသွေးရတကယ်ကိုရေးပါလာပါတယ်။ကျွန်တော်တို့အသုံးပြုနေတဲ့အိတ်ခွန်တွေကိုအရေးသွေးလိုအပ်ချက်အရပြီးပါမှမာယူတင်သွင်းအသုံးပြုလည်းရှိပါတယ်။ကျွန်တော်တို့အသုံးပြုတဲ့အိတ်ခွန်ရဲ့ရည်သွေးထူးခြားချက်အခုအနေနဲ့ရတော့အတွင်းကုတ်တင်လက်မနိတ်ပါဝင်မှုဖြစ်ပြီးတော့ဒီလိုပါဝင်ခြင်းအပြင်တည်ယူကင်တွယ်မှုကြောင့်ဖြစ်ပေါ်လာနိုင်တဲ့ပွန်းတိုက်ပျက်စီးမှုကအတွင်းလက်မနိတ်မှာဖြစ်နိုင်ခြင်းနဲ့ပါပြီးထုတ်ကုန်စာရဲ့ရည်သွေးကိုတတ်မှတ်ကာလအတွင်းထိမ့်သိမ်းထားနိုင်မှာဖြစ်ပါတယ်ပိုလီပိုပလင်90%ခန့်လုံးကျော်ပါဝင်တဲ့အတွက်အိတ်ခွန်ဟာအကျန်းခံနိုင်မှုနဲ့ရည်စိုတက်ကာကွယ်နိုင်မှုကိုမြင်မှားပါတယ်လွယ်တကူပြန်လည်ရေးစက်ကလည်းပတ်နိုင်တော့လည်းရည်ရွယ်ထားပါတယ်ကျွန်တော်တို့အခုအိတ်ခွန်ကမ်ပိန်းပြုလုပ်ရတဲ့အဓိကရည်ရွယ်ချက်ကတော့မွေးမြူရေးစာထုတ်ပို့တဲ့အိတ်ခွန်သုံးဆမှုကိုရေရှည်မှာတဘာဝပန်းဝန်းကျင်နဲ့ပုံမိုကန့်ကြီးပြီးတော့ပုံမိုဆက်စနေပဲဖြစ်တဲ့အသုံးပြုမှုနည်းလမ်းတွေ recycle လှက်ပတ်သုံးဆမှုနည်းလမ်းတွေကိုမျှဝေပြီးအတူတူကပူပေါင်းကောင်တွေပေါ်ဆောင်ရွက်သွားကြဖို့ဖြစ်ပါတယ်ဒီလိုအစာတွေကိုဖြန့်ဖြူးရောင်းချမှာတော့ကျွန်တော်တို့ကအစာကိုယ်စားလေတွေကနေတစင်ဖြန့်ဖြူးရောင်းချခြင်းလုပ်ဆောင်ပါတယ်ဒါပြင်အစာကိုယ်စားလေတွေကနေတစင်ခက်ဆင်းခံကိုယ်စားလေတွေကိုလည်းဖြန့်ဖြူးရောင်းချပေးပါတယ်ကျွန်တော်တို့ကတက်ချန်ကြီးတွေကိုတော့ကုမ္ပဏီနဲ့ direct ရောင်းချပေးခြင်းတွေကိုလည်းလုပ်ဆောင်နေရရှိပါတယ်ခင်ဗျာအိတ်ခွန်ကတော့ကွင်းလင်းပြောရင်တန်ဖိုးရှိတာပေါ့နော်ဒါပေမဲ့အိတ်ကတန်ဖိုးရှိတော့ဒီဘက်မှာပြန် recycle ပြန်လုပ်ဖို့လေကျွန်တော်တို့မှာလောဆယ်မိပညာရှိပေါ့နော်အိတ်ခွန်တစ်ချပြန်သိမ်းပြီးတော့တဘာထဲတဲ့လူတွေဒီတခြားဒီဖွဲတွေပါထဲတဲ့လူကြတော့ကျွန်တော်ပြန်ပြန်အခုတလုံး150လောက်နဲ့ပြန်ရောင်းလိုက်တော့ကျွန်တော်တို့ဒီလိုအစာအိတ်တွေကိုအိတ်ခွန်နဲ့ထုတ်ပို့ပြီးရောင်းချတဲ့အချိန်မှာလဲကျက်စာတစ်ခုတည်းကိုပဲအသုံးပြုနေမှာပါဘူးကျက်စာအိတ်ကိုလည်းအသုံးပြုလို့ရအောင်ဒီရဲချီချီနဲ့ထုတ်လုပ်ထားပါတယ်ခင်ဗျာအဲ့လိုထုတ်လုပ်တဲ့နေရာမှာလဲဒါကျက်စာကိုကျွန်တော်သုံးဆွဲလိုက်ပြီဆိုလို့ရှိရင်ထွက်လာတဲ့အစာအိတ်ခွန်တွေကိုဒီလမ်းမျိုးစုံနဲ့ပြန်ပြီးတော့အသုံးပြုနေကြပါတယ်ခင်ဗျာကျွန်တော်တို့ဒီရအစာအိတ်ခွန်ပြန်လည်သုံးပြရတဲ့အကြောင်းအရာတော့ပြန်သုံးလို့ရပါဘူးအကျန်းနဲ့ဖယ်လဲပေါ့လေဒီလေပေါင်းတယ်သောက်ရတာလေသောက်ရအရှင်တဘာဝပုံကျင်တဲ့ဆိုင်နဲ့ plastic ရောပါစီရေးထွက်လိုက်ထားပြီးပြန်သုံးဖြစ်ပါလိမ့်မယ်ဒီလိုကျွန်တော်တို့ရဲ့ trace set အစာတွေကိုဝယ်ယူအားပေးနေကြတယ်မွေးမြူရေးလုပ်ငန်းရှင်တွေက trace set အစာကိုအသုံးပြုပြီးတော့ဒါရှိလာတဲ့အစာအိတ်ခွန်တွေကိုလည်းဒါကျူးစီစော်အသုံးပြုနေတဲ့အတွက်ကိုအရန်ကိုဂုဏ်ယူဝမ်းမြောက်မိပါတယ်ခင်ဗျာတဘာဝပတ်ဝန်းကျင်ကိုမထိခိုက်ပဲသူရှိအောင်ကျွန်တော်တို့စူးစမ်းဆောင်ရွက်ကြပါစို့တိုက်တွန်းရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ